ね。5、4、3、2、1、GO。 ベタミアアロメニラワシン。チャンネル0アシーズンディスタライテ。表記ラボスレシーズンビューサテノマベチパイシン。ဒီစီဇန်လေးကိုဒီကိစီဇန်တင်ဆက်ထားတဲ့အတိုင်းမြို့ပညာရှင်တို့ကိုဖိတ်ခေါ်ထားပါတယ်ရှင်။အခုဖိတ်ခေါ်ထားတဲ့မြို့ပညာရှင်ကတော့ရုပ်ရှင်နဲ့ဗီဒီယိုပြုဆောင်မတ်မိုးမိုးကြီးပဲဖြစ်ပါတယ်ရှင်။မမအေးမင်္ဂလာပါ။5, 4, 3, 2, 1, GO! ဒီတစ်ပတ်မှာလည်းရခိုင်စင်စင်တင်ဆက်ထားတဲ့အတိုင်းအမှုပညာရှင်ဧည့်သည်တွေကိုဖိတ်ခေါ်ထားပါရဲ့ရှင်။အခုဖိတ်ခေါ်ထားတဲ့အမှုပညာရှင်ကတော့ရုပ်ရှင်နဲ့ဗီဒီယိုပြုဆောင်မတ်မိုးမိုးကြီးပဲဖြစ်ပါရဲ့ရှင်။မမအေးမင်္ဂလာပါ။ဟာမမေကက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 ောကောရနေတာတော့တူရတယ်ကောကောမင်းနေရနေစီမင်းနေရမမလေးရဲ့မင်းစီလာပဲမင်းနေတာပဲဟဲ့ဆက်ပဲတူရတယ်ခင်ဗျာခင်ဗျာဒါရီနော်အဲ့ဒါစလီပါမမရွေးပါလို့ကိုအစီအစဉ်ရနေပါလေအားလုံးကလည်းစားလို့နော်အဲအားရပြီရဲ့ဆက်ပြရခုတ် 5 4 3 2 1 GO ပိတ်တယ်များအားလုံးပဲမင်္ဂလာပါရှင်Channel 0 ကစီစဉ်ပြဆက်လိုက်တယ်ပြောချင်ရဘောဆိုတဲ့အစီအစဉ်လေးကိုစတင်တော့မှာပဲဖြစ်ပါတယ်ရှင်ဒီစီစဉ်လေးကိုရခိုင်ဘက်ကစီစဉ်ထုတ်လွှင့်ထားတဲ့အတိုင်းပဲမြို့ပညာရှင်ဧည့်သည်တို့ကိုဖိတ်ခေါ်ထားပါတယ်ရှင်အခုဖိတ်ခေါ်ထားတဲ့အမှုပညာရှင်ကတော့ရုပ်ရှင်နဲ့ဗီဒီယိုတရုပ်ဆောင်မတ်မိုးမိုးကြီးပဲဖြစ်ပါတယ်ရှင်မမအေးမင်္ဂလာပါဒီစီစဉ်လေးကိုရခိုင်ထုတ်လွှင့်စီစဉ်ထားတဲ့အတိုင်းပဲအမှုပညာရှင်ဧည့်သည်တယောက်ကိုဖိတ်ခေါ်ထားပါတယ်ရှင်။အခုဖိတ်ခေါ်ထားတဲ့အမှုပညာရှင်ကတော့ရုပ်ရှင်နဲ့ဗီဒီယိုတရုပ်ဆောင်မတ်မိုးမိုးကြီးပဲဖြစ်ပါတယ်ရှင်။မမအေးမင်္ဂလာပါရှငဟိုကွာဘိုက်စားတယ်လေဟို KFC မှာကြက်ကြော်လေးသားစမယ်လေကွာလေနော်
อ๋อกว่าเลยอะไรปีเอ๋อชัดเลยมาเยี่ยกูเอามาเยี่ยกูปีเอ๋ยกูปีเอ๋ยกูปีเอ๋ยอ๋อเนี่ยจ้าเอ๋ยชัดเลยสปอบามาดีที่ตัวสิ่งเล็กกว่าเลยเนาะกูเนี่ยชัดเลยเนาะเอ๊ะเอาไปกูเอ๋ยน้องเนาะมาลุนี่เนี่ยมาผิดนี่กูเอ๋ยลงทางหูเนี่ยมาตัวเนี่ยอ่านอะไรกูเอ๋ยกูทำไมมาดิตีจานนะกูลาจ้วมเลยเนาะทำไมเนาะกูอายังชุดเด้อไอ้บ้าจะไปเหรออาบวะไอ้มาลียาบีเสียจียาบีโอ้ได้ไหมนะ 5 4 3 2 1 go ปิดตาเนี่ยอารมณ์แม่มิงลาบาชิchannel 0 อ่ะซีซั่นติดเสร็จไล่တယ်ပြောချင်တာဗောဆိုတဲ့အဆီဇင်လေးကိုစတင်တော့မှာပဲဖြစ်ပါရဲ့ရှင်ဒီအဆီဇင်လေးကိုရခင်ဆီဇင်တင်ဆက်ထားတဲ့အတိုင်းအမှုပညာရှင်ဧည့်သည်တယောက်ကိုဖိတ်ခေါ်ထားပါရဲ့ရှင်အခုဖိတ်ခေါ်ထားတဲ့အမှုပညာရှင်ကတော့ရုပ်ရှင်နဲ့ဗီဒီယိုသရုပ်ဆောင်မတ်မူမူကေပဲဖြစ်ပါရဲ့ရှင်မမအေးမင်္ဂလာပါရှင်အာပါပါပါပြီလို့လေမမပါပြီလို့လေမလေးကောင်းလေးကြိုက်လိုက်တာကက်ကက်ကက်ဆုံးကက်မလေးခဏနေဦးနော်မအစာရင်းချင်းတယ်မလေးရဲ့အဲ့ဒါလေးဟိုမင်းကရှူတင်လို့လာလေအလက်ကိုလေအရင်အာယုံထည့်ပြီးလာတော့ဘာမှမစားခဲ့ရဘူးနှင်းစီရဲ့ဆရာကြီးစားကြတဲ့ခုခုစီစဉ်ပေးပါဟိုအစာမရှိလို့ခေါင်းမူတာတဲ့ဟုတ်လားမလေးဟိုခေါင်းမူဟိုခေါင်းမူပါဘောမလေးခုစားပါစားမလာတော့ခုဖြစ်ပြီပေါ့အော်အလက်ကိုဇောကန်နေတာလေပြောလို့မလေးစားလိုက်ဦးမကော်ဖီကော်ဖီလေးပါတော့လေမမလေးပါလို့ဆောင်မတတာใจยาบีเนี่ยแกยังไงยังไง5 4 3 2 1 go ปริตเนี่ยอารมณ์แม้มิงลาပါရှင် Channel 0อ่ะซีซั่นติดเสร็จไล่တယ်ပြောကြည့်တာဗောဆိုတဲ့ซีซั่นလေးကိုစတင်တော့มาပဲဖြစ်ပါတယ်ရှင်ဒီซีซั่นလေးကိုရခင်ซีซั่นติดเสร็จထားတဲ့အတိုင်းဧည့်သည်အမှုပညာရှင်တယောက်ကိုဖိတ်ခေါ်ထားပါတယ်ရှင်အခုဖိတ်ခေါ်ထားတဲ့ဧည့်သည်အမှုပညာရှင်ကတော့ရုပ်ရှင်နဲ့ဗီဒီယိုသရုပ်ဆောင်မိုးမိုးကေပဲဖြစ်ပါတယ်ရှင်မမအေးမင်္ဂလာပါရှင်မမခဏခဏခဏမျိုးအော်အော်မဟုတ်စဲလိုက်45ရှိပြီအေးအမလီဒုက္ခပါပဲဒုက္ခပါပဲဟိုဟိုဟိုအမလီဒီရဲ့လောင်းလောင်းမမလေးဒီကနေကူတယ်လေဟုတ်ကဲ့ဟာတက်တဲ့နိုင်ဒီမှာအရာမလေးခံလို့ရမယ်လေဟုတ်ကဲ့ပြည့်ပြီလားဆရာလည်းလေဒီကြည့်မပေးဘူးဒုက္ခတော့မလို့နားမလားကျေလို့မဖြစ်ဘူးအမေမလေးအရေးကြီးနေပြီခေါင်းကိုလေအမဒိဋ္ဌာဝန်မို့အရေးကြီးနေအော်ဟာနားမလေးပဲလိုရတယ်ဟုတ်ကဲ့မဟုတ်ဘူးဟုတ်ကဲ့ဟုတ်ကဲ့အရာတော့ကြာနေပြီအော်နားနားမဆုံးတော့မနော်အော်ဟုတ်ကဲ့ဟုတ်ကဲ့ဆရာကြီးအတိတ်ထံပရိတဲ့